မင်းကလေးတယောက်ဟာမတော်တဆအင်အားကြီးတဲ့ကျင်းစာတစ်ခုကိုခန်းစားလိုက်ရတယ်။သူမကယောက်ျားတစ်ယောက်နဲ့မျက်လုံးချင်းတိုက်ပြီးကြည့်မိသမျှလူတိုင်းဟာသူမကိုအယမ်းချစ်မိသွားကြမယ်။တနေ့မှာယောက်ျားနှစ်ယောက်ကသူမအတွက်အိမ်မိုးပေါ်မှာတိုက်ခိုက်နေကြတယ်။ဒီအချိန်မှာတတိယယောက်ျားတစ်ယောက်ထပ်ပေါ်လာပြီးမင်းကလေးရဲ့မျက်မှန်ကိုဖြုတ်လိုက်တယ်။ခဏတည်းမှာပဲသူလည်းမဆိုင်မယွင်းအိမ်မိုးပေါ်ကိုတက်သွားတယ်။ဒီအချိန်လေးကိုမြင်ပြီးမင်းကလေးဟာအလွန်စိတ်ရှုပ်ထွေးသွားတယ်။နောက်ပိုင်းမှာ၄ယောက်မြောက်ယောက်ျားတစ်ယောက်ထပ်ပေါ်လာပြီးအခြားသူတွေလိုပဲအိမ်မိုးပေါ်တက်သွားတယ်။မကြခင်မှာလုံခြုံရေးဝန်ထမ်းတွေလာရောက်တားဆီးကြတယ်။ဒါပေမဲ့မင်းကလေးကသူတို့ကိုပြန်ကြည့်လိုက်တဲ့အခါနောက်ဆုံးမှာအိမ်မိုးပေါ်မှာလူတွေပြည့်နေသွားတယ်။သူတို့ကမင်းကလေးကိုမင်းငါတို့ရဲ့ချစ်ချင်းကိုမလက်ခံဘူးဆိုရင်ငါတို့ခုံချမယ်လို့ချင်းချောက်ကြတယ်။နောက်ဆုံးမှာမင်းကလေးလည်းအမရှိတော့ပဲကိုယ်တိုင်လည်းခုံချဖို့စိတ်ကူးပေါ်လာတယ်။ဒါပေမဲ့လူတွေကသူမကိုကင်ပြီးအိမ်အောက်ကိုအတူတကွခေါ်ဆင်းသွားကြတယ်။နောက်ပိုင်းမှာဒီချိန်စာကြောင့်အန်ရမဖြစ်အောင်မင်းကလေးဟာကျင်းတို့မျက်မှန်တက်ပြီးလေ့ကျင့်ခန်းလုပ်ရတယ်။ဒီအချိန်မှာမိမတစ်ယောက်ကသူမကိုစက်ကနေလိုက်ဆွဲချလိုက်တယ်။မင်းကလေးကဒေါသထွက်ပြီးမနှောက်ယှက်ပါနဲ့လို့ပြောပေမဲ့အဲ့ဒီမိမကမင်းကလူမကြိုက်တဲ့မုန်းတီးပွဲမျိုးသမီးတစ်ယောက်ပဲလို့ပြောင်းအောင်တယ်။အဲ့ဒီမိမကသူမရဲ့မျက်မှန်ကိုဖြုတ်ဖို့ကြိုးစားတယ်။မင်းကလေးကမျက်မှန်ကိုဖြုတ်လိုက်ရင်ယောက်ျားတိုင်းမျက်လုံးချင်းတိုက်တာနဲ့ကျမကိုချစ်သွားမယ်လို့ပြောပေမဲ့အဲ့ဒီမိမကမယုံဘူး။ဒါကြောင့်မင်းကလေးမကြည့်တဲ့အချိန်မှာမျက်မှန်ကိုဖြုတ်လိုက်တယ်။ခဏတည်းမှာပဲအနီးရှိယောက်ျားနှစ်ယောက်ဟာမင်းကလေးကိုချစ်မိသွားကြတယ်။သူတို့ကအဲ့ဒီမိမကိုချက်ချင်းထုတ်ပစ်ပြီးမင်းကလေးရှိမှဒူးထောက်ပြီးချစ်ချင်းကိုဖော်ပြကြတယ်။မင်းကလေးကသူမပြဿနာကိုဖက်ဖန်တီးလိုက်တာကိုနားလည်သွားတယ်။ဒါပေမဲ့ဘေးမှာရှိတဲ့မိမကအလွန်ဒေါသထွက်နေတယ်။မင်းကလေးကချက်ချင်းဂျင်ကနေပြေးထွက်သွားတယ်။အလင်းမြန်တဲ့ယောက်ျားအိမ်သားတွေကိုဝင်မိတယ်။သူမကရေချိုးနေတဲ့ယောက်ျားတစ်ယောက်ကိုဖိထားပြီးမပြောဘူးပြောတဲ့ယောက်ျားကမနာလိုက်တော့သူမကကျင်းစာကိုအသုံးပြုရတယ်။ဒီအချိန်မှာအဲ့ဒီမိမလည်းအိမ်သားတွေကိုလိုက်ဝင်လာတယ်။ဒါပေမဲ့မင်းကလေးကအဲ့ဒီယောက်ျားကသူမကိုမချစ်မိဘူးဆိုတာသတိထားမိသွားတယ်။နောက်ပိုင်းမှာအဲ့ဒီမိမကသူမရဲ့ခြေထောက်ကိုကြည့်ပြီးရှာမဲလို့ပြောတယ်။မင်းကလေးကအလင်းမြန်ယောက်ျားကိုသူမကိုကင်ပေးဖို့တောင်းဆိုတယ်။နောက်ဆုံးမှာမိမကသူမကိုမတွေ့ပဲထွက်သွားတယ်။နောက်ပိုင်းမှာမင်းကလေးကယောက်ျားကိုစိတ်မကောင်းစွာနဲ့တောင်းပန်တယ်။ဒါပေမဲ့ယောက်ျားကသူမနဲ့မပြောချင်ဘူး။မင်းကလေးကသူ့ကိုဆွဲပြီးကော်ဖီလိုက်တိုက်မယ်လို့ပြောတယ်။ယောက်ျားကဒေါသထွက်ပြီးမင်းကအယမ်းမရိုင်းလုံးဘူးလားလို့ဆဲဆိုတယ်။မင်းကလေးကမနားလဲပဲမင်းကျမကိုမချစ်ဘူးလားလို့မေးတယ်။ယောက်ျားကသူမကိုအယူလို့ထင်ပြီးထွက်သွားတယ်။အဲ့ဒီအချိန်မှသာမင်းကလေးတတိယသွားတယ်။သူမနဲ့မျိုးလုံးချင်းတိုက်ပြီးမချစ်မိတဲ့လူတစ်ယောက်ကိုတွေ့ရင်အဲ့ဒီလူကသူမရဲ့ချိန်စာကိုဖြေရှင်းပေးနိုင်မယ်ဆိုတာ။ဒါကြောင့်မင်းကလေးကအမြန်ထွက်ပြီးယောက်ျားရဲ့ကားထဲဝင်လိုက်တယ်။သူမကပြုံးပြီးမင်းမချစ်သူရှိလား။မင်္ဂလာဆောင်ဖို့စဉ်းစားမလားလို့မေးလိုက်တယ်